လန်းသွိုင်းရဲ့ဖုန်းတုံးရတာအစင်မပြေလို့ဖြစ်ဖြစ်ရန်ကုန်မှာကားတစ်စီးနဲ့ဖုန်းတွေလိုက်ပြင်ပေးနေတယ်။စွန်ဦးတီထွင်သမားတွေရှိနေပါတယ်။သူတို့ရဲ့ဖုန်းပြင်တဲ့မိုဘိုင်းဆိုင်လေးတွေကိုဘယ်နေရာတွေတွေ့နိုင်မလဲ။လေတန်းစီပါရမီစင်ကြီးဟာသမိုင်းလန်းဆုံးဂျန်ရှင်စကွဲလိုနေရာတွေမှာသူတို့ကားလေးကိုတွေ့ပြီးဆိုရင်ချက်ချင်းပြင်ပေးတာမို့ခဏလေးစောင့်ယူရုံပါပဲ။မော်တော်က
ုံပြင်ပေးသလိုချက်ချင်းပြင်ချက်ချင်းဆောင်ယူနိုင်အောင်ကြိုးစားနေတယ်လို့ကိုဝင်းသိန်းကပြောပါတယ်။စားပေကြကျွန်တော်တို့ကဒီဖုန်းတစ်လုံးမှဖုန်းတိုင်းဖုန်းတိုင်းမှာရှိတဲ့ LCD တွေ Touch တွေနောက်မှန်နေပေါ့။နောက်ပြီးရောက်တော့ဟိုဆက်အဝါသေးသွားတာတွေနောက် EMC 4တွေ Power IC 4တွေ Bluetooth Wi-Fi အစရှိတဲ့ IC အမျိုးမျိုးလဲပေးတယ်ပေါ့။တခါတည်းဆောင်ယူရုံပဲ။ဟိုအချိန်တိုတွင်းမှာမြန်မြန်ဆန်ဆန်ဟိုစားပေးပေးနေအောင်ကျွန်တော်ဘက်ကကြိုးစားနေတာ။ဖုန်းပြင်ကျင်သူတွေအတွက်အိမ်နိုင်ရာရောက်ဝန်ဆောင်မှုပေးနေတဲ့အကြောင်းသူ့လုပ်ငန်းကိုလူသိမ့်မတည်သေးလို့ဆိုင်ကြီးတွေထက်ဈေးလျှော့ပေးနေတယ်လို့ငွေမတက်နိုင်သူတွေအတွက်လည်းဈေးညှိပေးပါတယ်လို့ဆိုပါတယ်။ရင်းနှီးတဲ့တငယ်ချင်းတွေစုပြီးလောက်ကင်ကြတဲ့ဒီလုပ်ငန်းလေးဟာစီပင်နယ်လှည့်ဈေးရောင်းလိုင်စင်လဲလျှောက်ထားတယ်လို့ဆိုပါတယ်။သမိုင်းလန်းဆုံးမှာဝက်လက်ပေါင်းလာစားရင်ဒီကားလေးတွေ့လို့ဖုန်းဝင်ပြင်တဲ့ကိုအောင်စန်းလင်းကသူ့ဖုန်းကားမိုးပေါ်ကနေပြုတ်ကျလို့မှန်ကွဲသွားတာလို့ပြောပါတယ်။ဆိုင်တွေမှာပြင်ရင်တောင်းကနန်းပေးရပေမဲ့ဒီဆိုင်မှာဆိုထောင်ကနန်းပဲရှိသလိုနောက်ကျောကွင်းနေတဲ့ iPhone တစ်လုံးပြင်ဖို့ကိစ္စအိမ်လာပြင်ပေးမယ်ပြောတာကြောင့်လူတွေအတွက်တော်တော်အဆင်ပြေတယ်လို့ဆိုပါတယ်။ဖုန်းကမနေ့ကမှကားပါကင်ရွှေရင်းနဲ့ဖုန်းဘောတည်ထားပြီးတော့ပေးပြီးအရေးကြီးကားပါကင်ရွှေလိုက်တာဖုန်းမယူမယူကားမှန်ကျိတ်သွားတယ်မှန်ကွဲသွားတယ်ပြင်ပေးလို့ရလားတော်တော်ပြင်ပေးတယ်ဒီမှာမော်ဒယ်တော့ဆိုပြီးမေးကြည့်ပြီးတော့ပြင်ပေးလိုက်တာပဲဒီတခြားပြင်တဲ့ဆိုင်တွေတည်းဈေးရမ်းသက်သာတယ်တခြားဆိုင်တွေမှာတောင်းမှုပုံမှာတော်တော်များများတောင်းရှိတဲ့ဟာကိုဒီမှာထောင်ကနေပဲရှိတယ်။တခြား iPhone လည်းရှိတယ် iPhone ကနောက်ကျောကပွဲနေတယ်ဘယ်လိုမှလည်းမကြောက်လာပြင်ပေးမယ်တဲ့ရွေးရှားဖုန်းပြင်ဆိုင်လေးနေတိုင်းထွက်တာမဟုတ်ပေမဲ့15ရက်အတွင်းမှာပဲတသိန်းခွဲတော့ရခဲ့ပြီလို့ပြောပါတယ်ဘက်ထရီအင်ဗာတာနဲ့လုပ်ရပြီးအားကုန်သွားရင်ခက်တာကြောင့်သူတို့ရင်ဆိုင်ရတာကတရက်စစ်မီးနဲ့ကားပါကင်ဖြစ်တယ်လို့ဆိုပါတယ်သူများစီးပွားရေးမထိခိုက်စေချင်တာကြောင့်ဖုန်းဆိုင်ကြီးတွေနားမှာသူတို့ကားမရက်ပဲလက်ရှိကားလေးအဆင်ပြေရင်တိုးချဲ့ဖို့ရှိတယ်လို့ပြောပြပါတယ်ကျွန်တော်တို့ကအထူးသဖြင့်ဖုန်းဆိုင်တွေရှိတဲ့နားမှာတော့ပိတ်ပြီးမရဘူးပေါ့နော်ဟိုသူတို့စီးပွားရေးကိုလည်းကျွန်တော်တို့ကပြန်ကြည့်တယ်ဗျအဲ့လိုမျိုးဟိုသူတို့ဖုန်းဆိုင်တွေလည်းဝေးမယ်နောက်ပြီးကျွန်တော်တို့ဟိုကားရက်လို့လည်းအဆင်ပြေမယ်ဆိုရင်နေရာတိုင်းမှာအဆင်ပြေအောင်လုပ်ပါတယ်